ချင်းပြည်နယ်ဖလန်းမြို့နယ်စီရန်ဒီရတပ်မဟာနှင့်ထိန်းချုပ်နေမြဲမှာရှိတဲ့ကျေးရွာနှစ်ခုကိုစစ်ကောင်စီကလေကြောင်းကတိုက်ခိုက်မှုလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကျသိန်းထောင်ကျီပျက်စီးခဲ့တယ်လို့ CNDF ကထုတ်ပြန်ထားပါတယ်။ဩဂုတ်လ12ရက်နေ့ကစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုကြောင့်စွန်တလာကျေးရွာကဒေသခံမိသားစုဝင်3ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲဒီနေ့မှာပဲရန်တလိုရွာကို Jet Fighter နဲ့လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာကြောင့်ကျေးရွာသား6ဦးဒဏ်ရာရရှိခဲ့ပြီးကျေးရွာတွင်ကဖျားကြောင်းလူနေရေး4လုံးနဲ့ရေကန်တို့ပျက်စီးဆုံးရှုံးခဲ့ပြီးနှစ်ရွာပေါင်းဆုံးရှုံးမှုတန်ဖိုးကျသိန်း3000ကျော်ထိရှိခဲ့ပါတယ်။တရားရတဲ့လူတွေကစိတ်ကူးသောမှုခံယူနေရဆဲဖြစ်ပြီးလူနေအဆုံးရှုံးသူတွေကနီးစပ်ရဖျားကြောင့်တဲ့အသည့်အိမ်တွေမှာခိုးလုံနေကြရတယ်လို့ CNDF တပ်မှနေတာဝန်ရှိသူကပြောပါရရှင်။ဖျားသည့်ဆေးကောင်းမရခြင်းနဲ့တဲယူပို့ဆောင်စရိတ်တွေမြင့်တက်လာရတာကြောင့်ဖျားဆိုင်တောင်သူတွေနဲ့ကုန်တွေတွေအရှုံးပေါ်နေတယ်လို့တည်တည်ပွဲရုံတွေကနေသိရပါဗျ။တောင်သူတွေဟာဖျားသည့်တလုံးကိုချံပြက်စီ700ကနေ1000သာရရှိပြီးဝယ်လက်မရှိတာစိုက်ပျိုးစရိတ်မြင့်မာတာနဲ့တည်ယူပို့ဆောင်တဲ့စရိတ်တွေကြောင့်အရှုံးပေါ်နေတယ်လို့ဖျဲဆိုင်တောင်သူတူကပြောပါရယ်။ဖျဲသည့်ဆိုင်တောင်သူတွေသာမကနေဆက်ကိုဖျဲသည့်တင်ပို့တဲ့ကုန်တွေလည်းတရုတ်ရဲ့ဈေးနှိမ်ဝယ်မှုတွေနဲ့တည်ယူပို့ဆောင်ရေးစရိတ်တွေကြောင့်အရှုံးပေါ်နေတယ်လို့နေဆက်ကုန်တွေတိုင်းနေစီကနေသိရပါရယ်။ဖျဲသည့်တံတန်ကို2021ကယွမ်3000အထိရရှိပေမဲ့2023ဩဂုတ်ဈေးနှုန်းအရဖျဲသည့်တံတန်ကိုယွမ်1100သာရရှိတယ်လို့ဖျဲသည့်ကုန်တွေတူကပြောပါရယ်။ဒီကနေ့2022ဖေဖော်ဝါရီလမှာတရုတ်နိုင်ငံကကိုဗစ်အကြောင်းပြချက်နဲ့နေဆက်ကုန်သွယ်ရေးပိတ်လိုက်တာကြောင့်ဖျဲသူတွေပျက်စီးပုတ်ကုန်ပြီးမြန်မာဖျဲသည့်ကုန်သွယ်တွေအများအပြားဆုံးရှုံးနေနာခဲ့ရပါတယ်။ဖျဲသည့်ကိုမန္တလေးမြင်းကြံဝမ်းတွင်ကြိုက်ထိုးပြီးလင်းနဲ့6ဦးလိုမှအဓိကစိုက်ပျိုးကြပါရဲ့ရှင်။ဓနုဒေသမှာစစ်ကောင်စီတပ်ကတပ်ဖြတ်လို့တေဆုံးတဲ့အရက်သားပြည်သူ40ကျော်ရှိပြီလို့စောင့်ကြည့်လေ့လာမှတ်တမ်းပြုနေတဲ့ဓနုတိုင်းရင်းသားလူငယ်အဖွဲ့တာဝန်ရှိသူကပြောပါရယ်။ဒီသတင်းကိုတော့ခွန်စောဦးပြပို့ထားပါရဲ့ရှင်။ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသတွင်းကပင်တရနဲ့ရွာငံနေမှာအနာဒိစစ်ကောင်စီတပ်ကပြည်သူလူထုတွေကိုတော်လှန်ရေးတပ်ဖွဲ့တွေနဲ့ဆက်နွယ်တဲ့ဆူတဲ့ဆွဆဲချက်နဲ့တပ်ဖြတ်တာတွေလုပ်ခဲ့ပါတယ်။အသက်ခံရတဲ့အရသားပြည်သူ40ကျော်ရှိပြီလို့ဒနုတိုင်းရင်းသားလူငယ်အဖွဲ့ရဲ့ပြောခွင့်ရသူက TPP ကိုပြောပါတယ်။ဟိုအနာသိမ့်ပြီးစားကလေးကဒီအချိန်ထိပေါ့အဲ40နဲ့အထက်ကတော့ကျွန်တော်တို့အရက်သားပြည်သူတည်ဆုံးတယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်ဗျပိန်းတော့ရွာဆိုအများကြီးပဲအဲ့တရွာလေးနေကိုကျွန်တော်တို့ဟိုအတီးပြူနိုင်တဲ့အလောင်းအောင်73လောင်းဆိုဂျန်နဲ့တည်တာလေးဆိုအဲ့တရွာလေးဝယ်အယောက်20လောက်ရှိတာဖြစ်တယ်ပေါ့နော်အတခါစစ်တပ်ကအနာသိမ့်နဲ့နှစ်နှစ်ခွဲကျော်ကာလအတွင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေတာအတွင်းမှာစစ်ကောင်စီတပ်ကအရက်သားပြည်သူအယောက်40ကျော်ကိုတပ်ဖြတ်တာတွေရှိခဲ့လို့ပြည်သူနေအိမ်50ကျော်ကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ဒါ့အပြင်နေအိမ်အလုံး20ကျော်ကိုချိတ်ပိတ်ကရွေးကောက်ခံ LED လွတ်တော်ကိုယ်စားလှယ်တချို့နဲ့ဒေတာဖွံ့ဖြိုးရေးလုပ်နေတဲ့လူငယ်တွေကိုအာဓမဖမ်းဆီးထောင်ချတဲ့ဖြစ်စဉ်တွေလည်းရှိနေပါတယ်။အနာသိမ့်ပြီးနောက်ပိုင်းမိရှုခံရတဲ့အိမ်ပေါင်းကတော့အလုံး50နဲ့အထက်ရှိမယ်ပေါ့နော်ဒါပေမဲ့အဲ့ထက်ပိုဖို့ပဲရှိတယ်ဗျဘာလို့လဲဆိုကျွန်တော်တို့မတိလိုက်ပဲနဲ့ရှုခံရတဲ့တချို့ဟာတွေလည်းရှိနေတယ်ပေါ့နော်အဲချိတ်ပိတ်ခံရတဲ့အိမ်ကအဲဒီပင်းရရွံငံပေါ့နော်ဒီအဲ့ဒီတာမှာကျွန်တော်တို့အနိုင်ဆုံးတော့ဟောအလုံး20နဲ့အထက်ရှိမယ်လို့ကျွန်တော်တို့သိရပါတယ်ဟုတ်ဖန်စီခံရတဲ့အဲမှာအမတ်တွေလည်းပါတယ်ပေါ့နော်လူမှုရေးလုပ်တဲ့ဒုတချို့လည်းပါတယ်ပေါ့နော်ဒီ activist တွေလို့ပြောလို့လည်းရတာပေါ့နော်တချို့ပါတယ်ဟိုအဲဖွင့်ဖြိုးရေးလုပ်ငန်းလုပ်နေတဲ့လူငယ်တချို့လည်းပါရှိခဲ့တယ်ပေါ့နော်ဟုတ်ဖန်စီတချို့လည်းပြန်လွတ်တာရှိပါတယ်ဟုတ်စစ်ကောင်စီတက်ဟာပြည်သူလူထုတွေရဲ့နေအိမ်တွေတာဝန်ကအဆောက်အဦတွေစတင်ကြောင်းတွေနဲ့စည်းရုံစည်းပေးကမ်းတွေကိုမိရှုဖျက်ဆီးခဲ့တာဆိုရင်12000ဝန်းကျင်ရှိပြီလို့ ISP မြန်မာရဲ့အချက်အလက်တွေကဆိုပါတယ်။ဒါ့အပြင်စစ်တပ်ကတပ်ဖြတ်လို့တည်ဆုံးသူ3919ဦးရှိပြီဖြစ်ပါတယ်။ဖမ်းဆီးခံရရသူဦးရေကတော့24246ဦးရှိတာအဲ့ဒီထဲက19940ဦးကတော့ထိန်းသိမ်းခံထားရဆဲဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအဖွဲ့ AAPP ကဩဂုတ်လ17ရက်နေ့ကထုတ်ပြန်ထားပါတယ်။ကျွန်တော်ခွန်စောဦးပါဒီရပိုင်းတွင်ငွေလဲနှုန်းမတည်ငြိမ်ပဲကြက်ငွေတံမိုးထိုးကျနေတာကြောင့်ပြည်ပသွားရောက်မဲ့သူတွေအနေနဲ့ဝန်ဆောင်ကငွေပေးသွင်းမှုအခက်အခဲတွေရှိလာကြပါတယ်။ပြည်ပကိုသွားရောက်လောက်ကင်မဲ့သူတွေဟာနိုင်ငံလိုက်ဝန်ဆောင်ကကိုအမေရိကန်ဒေါ်လာပေါက်ဈေးနဲ့ပေးသွင်းရတဲ့အခါပေးရမဲ့ကုန်ကျငွေကပိုတိုးလာနေတာပါ။ဒ
ထားကြောင့်မလေးရှားသွားမဲ့သူကခမန်းကုန်ကြငွေ300ထက်နောက်ထပ်ကျပ်330လောက်ထပ်ရှာနေရတယ်လို့ဥရောပသွားမဲ့သူတယောက်ကလည်းခီးစဉ်ဖြတ်သိမ်းလိုက်ရတယ်လို့ DPP ကိုပြောပါရယ်လက်ရှိအမေရိကန်ဒေါ်လာပြင်ပပေါက်ဈေးဟာ4000ကျပ်ဝန်းကျင်ရှိနေကကြာရောင်းကြွေစနစ်ဖြစ်နေပြီးတစ်လအတွင်းကျပ်1000နီးပါးမြင့်တက်လာခဲ့ပါရယ်အခုလိုဒေါ်လာဈေးတက်လာလို့ပြည်ပထွက်ဖို့လုံသမားတွေအခက်တွေ့နေရတယ်လို့အေဂျင်စီတွေနဲ့လေလက်မှတ်ခါတွေငွေလဲပေါက်ဈေးတိုင်းပြန်ရှင်းရတော့အခက်တွေ့လာကြတယ်လို့ပြောပါရယ်လက်ရှိအမေရိကန်ဒေါ်လာပေါက်ဈေးဟာအနာမသိခင်ကာလထက်3ဆနီးပါးမြင့်တက်နေပါရဲ့ရှင်